အခုတခါတင်ဆက်ပေးကျင်တာကတော့လောင်မီးလို့ခေါ်တဲ့ acid နဲ့အပတ်ခံခဲ့ရသူအမျိုးသမီးငယ်လေးတူဦးအကြောင်းပါဒီ acid တန်းကြောင့်အမျိုးသမီးငယ်ရဲ့မျက်လုံးတစ်ဖက်နားတစ်ဖက်မျက်နှာတစ်ချမ်းနဲ့ခန္ဓာကိုယ်တစ်ချမ်းဟာအရေးပျော်ပြီးပျက်စီးသွားခဲ့ရပါတယ်လူသားတဦးအနေနဲ့မခံစားနိုင်လောက်အောင်နာကျင်ခဲ့ရတဲ့သူ့ရဲ့အကြောင်းကိုသတင်းတော်ခင်စုကြည်ကရိုက်ကူးတင်ဆက်ပေးထားပါတယ်မေလ22ရက်နေ့အနေနဲ့မိုးမနက်ပိုင်းကျတော့မိုးတွေရွာတယ်အရင်အေးတယ်အင်းကြီးဒီနားနားရတာပြောပြလို့မတတ်ဘူးတကူတော့ဟိုအငွေ့ရံဖတ်တယ်ပြောလေမိန်းကလေးတယောက်နဲ့နာတာမဟုတ်ဒါဒီအမင်းကလေးတို့တိုင်းအောင်ချင်းဆောင်နေလားငယ်ကလေးကတမီးဆက်မှာပဲနေလာခဲ့တာအမေတို့ကတော့ရွာကနေပြီးတော့ပြောင်းလာခဲ့ကြတော့ငငယ်ငယ်ဟိုတိတက်စားရွေကလေးပြောင်းလာပြီးတော့တမီးဆက်မှာပဲအိမ်အောင်နေကြတယ်ညီမတို့မှာညီမ3ယောက်လုံးကိုလည်းတမီးဆက်မှာပဲမျိုးပါခဲ့တယ်အရင်ကဆိုရင်ညီမတို့ကတော့ဘာလောက်တာဟိုစားဖို့တောက်ဖို့ကြတော့စင်ပြေတယ်ပြည်လည်တယ်လို့ပြောရမှာနော်ဟိုအမေဆိုလို့ရှိရင်ဒီနှစ်ဆိုလို့ရှိရင်ညီမဘွယ်ရပြီဆိုလို့ရှိရင်ပေါ့နော်ကိုလောက်နဲ့ကိုဆိုရင်မထောက်ပြရတော့ပါနေဆိုရင် UI နည်းနည်းပြည်လည်မလို့စဉ်းစားတာတမက်ကူးလို့ဖြစ်သွားကြတာဒီအလူရှင်ကိုပေါ်ခင်တော့လားဆိုရင်ညီမတို့တော့ခက်ခက်ခဲနေဖြစ်တယ်။မိုးတွင်းကြတော့မိုးတွင်းမှာကြတော့အလုံးမရှိဘူးလေ။တော့ဘာမိုးတွင်းလို့ချစ်လို့မရဘူး။အလူရှင်ကိုသူများမှချီးငှားရတော့ဘာအကျွေးပါလေတင်တာတော့အများကြီးပဲ။အဲ့ဒါမနေ့ကဘွဲယူတော့မှညမနေ့ကဘွဲယူတော့အိမ်ကလည်းဟိုပျော်နေကြတာပေါ့နော်။ဟိုဒီခါဘွဲယူလို့ရှိရင်ဟိုတအိမ်လုံးသွားကြမယ်ပေါ့ဘာလို့မကြီးတောင်းကြတော့ဘွဲကအဝေရောက်နေယူလာကြဆိုဘလူးမလည်းမသွားလိုက်ရဘူးလို့အညီမကလေးကြရင်တအိမ်လုံးသွားကြမှာပေါ့ဆိုတော့မျိုးစိတ်ကူလာကြတယ်အမေလာ22ရက်နေ့အဲ့ညမိုးမနက်ပိုင်းကျတော့မိုးတွေရွာတယ်အရင်အေးတယ်အိနေရတယ်အရင်အေးတော့ညီမကလည်းဘလိုဖြစ်လို့လဲမသိဘူးအပြန်ချင်းနေအဆက်ဆုံးအမနေကြောင်မနေကြောင်ပြောပြီးပြန်ကောင်းမလားလို့နေမကောင်းဖြစ်ချင်းတယ်ဆိုအရင်လည်းအေးနေညီမအေးလို့မခံနိုင်ဘူးပြန်မယ်လို့တော့မပြန်တော့ပါဘူးဒီလိုညနေလောင်းနေဆိုပြန်ချင်ရောင်းနေဆိုအမပြန်မယ်အလောက်ပဲဆက်လုပ်နေလိုက်တာနောက်ဖေးနဲ့ညီမကပြန်လို့ကြည့်လို့ကစကားပြောပြီးတော့ဟိုဖက်ဝန်းကျင်တိမထားမိဘူးစကားပြောနာဆိုင်ကလည်းဖြည်းဖြည်းပဲသွားအောင်အဲ့ဒါအနောက်ကနေဆိုင်ကလိုက်လာဆိုင်ကတစည်းလာနာကိုတိတယ်လူကလည်းပြတ်တယ်ရေချိန်ကဆိုင်ကလာနာတိတယ်ဒါပေမဲ့ကိုယ်လိုပဲမြခီးတွားနေလာပါတော့သွားလာနေလူတွေပဲဆိုပြီးတော့တတိပြန်လှည့်ကြည့်မိဘူးအဖေနဲ့ပဲစကားပြောရင်ပြောရင်လည်းအလောက်ခွင့်ကိုမကြော်သေးဘူးယထာဆက်ကောင်ရှိတာလားရောက်တော့အရင်တမျိုးကရင်ပတ်တယ်ဝင်လာညင်လာတော့စိတ်မှာတကြံလည်းမဟုတ်ဘူးနဲ့ဘလူရေပတ်တာလဲပေါ့နော်အဲ့လိုဖြစ်တော့သူကချက်ချင်းတော့မနာသေးဘူးရင်ပတ်မှာအညာအထူးယူထားတာကိုချက်ချင်းကိုပြန်လှည့်ကြည့်လိုက်တော့အဲ့ဒါသူ့မျက်နှာကိုလည်းကြည့်ရကောင်းလားဆိုတော့မျက်နှာကိုပြန်ပတ်တာလက်ဒီမှာဆိုရင်သွေးတွေချက်ချင်းထွက်တာအသားတွေပဲထွက်ပြီးတော့ပတ်တဲ့အချိန်နဲ့ညီမအဖေကြောလဲထိတယ်အနအဖေလှမ်းအော်တော့ဖေရဲ့အဆင်နဲ့ပတ်တာကြီးဆိုတော့လှမ်းအော်တော့အဖေကတူနာကိုချက်ချင်းလိုက်တယ်။တူနာချက်ချင်းလိုက်နမဲတူနမဲကလည်းအော်ခေါ်လိုက်တယ်မျိုး။လောက်တူနာကိုလိုက်တော့သူကလှည့်ကြည့်တယ်။သုံးခါတော့လှည့်ကြည့်သွားတယ်လို့ဖေပြောတယ်။ညီမကတော့အဲ့ချိန်တော့ကြည့်တော့မနိုင်တော့အဖေကညီမကိုနောက်ပြန်ဖတ်ထားတယ်။ဆေးရုံရှိရောက်တော့ညီမကလည်းနာနာဖေကနာနာတယ်နာတယ်လို့လို့ပြောတော့အဲ့ဒါအဖေကတူနာကိုမလိုက်တော့ညီမကိုဆေးရုံထဲခေါ်သွင်းလိုက်တာ။ဆီယုံစစရောက်ချင်တော့ဆီယမလည်းပြားရခတ်တယ်အကုန်လုံးဘလူးမလည်းဘာမှမလုပ်တတ်တော့ဘူးအဖေကညီမကိုကြည့်တင်းပြီးတော့ကတင်ပေါ်တင်တော့ဆီယမကြီးကဲပါဦးမနော်ဘွားပါပြီဆီယမရဲ့ဘာညာအဖေမျက်ကြီးကြားတယ်အဲ့ဒါအဖေကအိမ်ဖုံးလန်းဆက်တယ်အဲ့ချိန်မှာဆီယမရဲ့ဘာလို့ဘာကန်ရမှမသိတော့ချောလက်အဲ့ဒီနေ့လာပြီးတော့ဟိုညီမကကန်မလို့တော့သူ့ဆီယမနဲ့ပြောတယ်တမကနေနေလေးလိုက်ပေါက်သွားမယ်ဘာညာပြောကိုယ်အစိုက်ထဲမကောင်းဘူးအဲ့ဒီချိန်မှာလေကိုယ်အကုန်လုံးတတိယမလွတ်နေတော့လေအော်ငါဒီလောက်နိုင်နေတော့ငါမကင်နိုင်မကင်ပါလားဆိုပြီးမျိုးစိုက်တယ်တော့မကောင်းဒါပေမဲ့အဲ့ချိန်မှာတခြားဆီယမတရားဒီလိုဖြစ်လို့ရှိရင်ရေလောင်းရတယ်လीဆိုတော့လည်းမပြောတော့အဲ့နဲ့ဆီယမတွေအကောင်လုံးရေလောင်းပေးတယ်ရေလောင်းတော့ပထမအခေါက်ကတော်တော်နိုင်ဘူးအဆစ်ကိုဒီလောင်မီးညီမတို့ကမှလောင်မီးလို့ခေါ်တာအပြင်းစားအဆစ်ကိုအဲ့လောင်မီးကထည့်ရတယ်ရေရောလိုက်တဲ့ပုံစံသူကအဆအများပါဒီလိုဖြစ်လို့ရမသိဘူးတအားနာတယ်အဲ့ချိန်မှာလေအဲ့တစ်ခေါက်လည်းညီမအော်လိုက်တဲ့တစ်ချက်တော်တော်အော်လိုက်တာဒီမှာကိုစိုက်ကိုဖြည့်ပြီးတော့အမျိုးတက်တဲ့လေးညံ့လေးထားနေလိုက်တော့အရေလောင်းရင်လောင်းရင်လောင်းရင်ဟိုဒီစားထိတယ်နဲ့ဒီမျက်နှာအတိတယ်
ွဲသွားဆိုတာတီးတာလေအဲဆီယမောက်လမ်းမီတယ်ဆီယမားလို့သူမျက်နှာပြတ်သွားပြီလားဗောနော်ကြော်ရအမေကဝင်လာအမေကဝင်လာတော့ဘာကန်လို့ဘာလောက်ရမှန်းအမေကမသိဘူးအချိန်မှာအမေကတွေးတူတယ်ရှိသွားအမေကလည်းစိတ်ပူတယ်အချိန်မှာအမေလည်းကြားသွားမလားဆိုပြီးတော့အဲ့လိုစိတ်ပူတယ်ပြီးတော့အမလည်းဆိုလို့ချင်းအမတို့တို့ချင်းငိုကြတယ်ကောဘယ်နာနာလဲဆိုတော့ပြောပြလည်းမတတ်ဘူးတကူတော့ဟိုအငွေ့ရောင်ဖတ်တယ်ပြောလေထိတာနဲ့တကူတော့အဆန်းနေပြီအငွေ့တွေတောင်းတောင်းတအနာတကူတော့မီးလောင်မီးလောင်လားထက်အောင်မီးလောင်တော့ကွဲမလောင်ဘူးတော့မပြောတတ်ဘူးဒါပေမဲ့ခံစားရတဲ့ဟိုနာကျင်မှုကမပြောပြတတ်ဘူးအဲ့ဒီတော့လည်းစကားလုံးနဲ့ရှာမတက်ကိုဖျားပေါ်နေ沙漏ကလေးကသူအစိမ့်နဲ့ပတ်တာကတစ်ခေါက်နာကျင်ရတယ်။နာပြီးတော့သူကပြီးသွားတာမဟုတ်ဘူး။ထက်ခါထက်ခါခွဲဆက်ရတဲ့အတွက်တစ်ခါခွဲဆက်လိုက်တိုင်းလည်းဟိုနာကျင်မှုကပြိုပြလို့မတက်ဘူးလေ။တကယ်လို့သူကထောင်ကျသွားခဲ့မျိုးဆိုရင်လည်းတကယ်လို့ငါးနှစ်၆နှစ်လောက်ပဲကျသွားမျိုးဆိုရင်လည်းညီမတို့ကတော့စမပြေဘူးထင်တာပါနော်။သူလို့လာမယ်ဆိုလို့ရှိရင်ညီမတို့ကခုလောက်မှလားအဲ့လိုစဉ်းစားဖို့ရှိတယ်။ပြီးတော့ညီမငါးနှစ်တည်းနဲ့လည်းဒီတိုင်းရတယ်ပျောက်မှလားပါနော်။ကိုတော်ယောဂကုလို့မပြီးသေးတော့ထွက်လာပြီးတော့မျိုးကိုချွန်းချောင်းမျိုးဆိုရင်ဟိုဒီတန်ရာတွေကလည်းတန်ရာတွေသူဆင်းညင်းနေရတာတခုရယ်သူချင်းချာလို့ဆင်းညင်းနေရတယ်ပဲအဲ့ဒါပေါ့လေညီမချစ်ချာမနေတာဖြစ်တယ်ပြင်းထန်စွာနိုင်ခြင်းစင်မှုဆိုရယ်နဲ့ပဲဆိုရင်တော့ရေဘူးရယူမယ်ဆိုရင်တော့ခဏနဲ့ရှိရတယ်ဒါပေမဲ့ဒါပြင်းထန်စွာနိုင်ခြင်းစင်မှုထက်မကတဲ့ဟိုဆုံးရှုံးမှုတွေရှိရတဲ့ဒါတွေကထည့်ပြီးတော့ဥပဒေကြီးဘက်ကနေပြီးတော့ပြင်းချင်ပြင်ဖို့လိုရမယ်ချခြင်းဒီထက်ချနိုင်တာမျိုးဖြစ်ရမယ်မြို့နယ်မှာမရရင်ခရိုင်တက်ဘုံညာကြာကြာချူအာဟိုတေချာမသိတဲ့လူတွေရောဗာတွေရောအမျိုးမျိုးပြောနေကြတော့ပဲသူစစသိရင်ဆိုဒီကမလေးကပြောမှသူ့ဘာသာပြောတဲ့မှန်လည်းမသိပဲဟိုတဲ့သူလောက်မှာဗောတဲ့ဗာညာအမျိုးပြောတဲ့သူတချို့လူကြတဲ့မိမတွေကတိစ္ဆာမရှိလို့ဗာညာပေါ့နော်မိမတွေတိစ္ဆာမရှိလို့ရောက်ကြတဲ့ဒီလိုဖြစ်တာပေါ့ဗာညာပြောတာအမျိုးမျိုးပြောနေကြတာဒါပေမဲ့ကိုကြောင့်ကိုတာတည်ဆောင်လို့အမေကပြောသူများပြောတာနားလည်းမထည့်နဲ့ပါနော်အဲ့ဒါတွေဘာတွေလာလို့ရှိရင်မိမကဖတ်မသွေးတဲ့အတွက်ကြောင့်ဟိုအဲ့ဒါလည်းထက်ခါတက်ခါခေါ်နေခါကျအာနာပြီးထွက်လို့ရှိရင်အဲ့ဒါနေမင်းနိုင်ကပြတ်သွားတယ်နော်ဗာညာအဲ့လိုပြောတာသူပြောတော့ကိုကဒါရရီကိုထိတာပေါ့နော်ကိုအမှန်မှထွက်မတွေ့ချင်းဘူးအင်းမြတ်ကဘုမကောင်းနေဘူးနော်တဲ့ခေါလုံးပြတ်သွားတာပဲပါညာတယ်အေးအေးအဲ့လိုပြောပြီးတော့မှထွက်တမင်မကိုတမင်ခေါ်တွေ့တာလားအဲ့လိုလေးစဉ်းစားရကြီးဖြစ်တယ်နေရအဆင်မပြေအိမ်မှာတော့မှအဆင်မပြေပတ်ဝန်းကျင်ခီတကူသွားမှဆိုရင်ပိုစိတ်ညစ်ရတယ်သူမြင်တာတွေပါလေအောက်ပြီးတော့သွားကြတယ်သူချူကဘာလားဘာလားဆိုရင်လည်းလည်းကြည့်တော့ကိုကနေရခက်တယ်အမှန်ကိုကြောင့်လည်းကိုပဲမောက်ထားပဲဆိုရင်ပူတော့အချိန်ကြီးဆိုးတာအောက်ထားမဲ့ဆိုရင်ဘာဖြစ်လို့အောက်ထားရလဲ။ဘာညာကလှမ်းကြည့်ရောမေးပြလာလို့ရှိရင်လည်းဆေးလိုက်ကိုရှင်ဘာဖြစ်ရဲ့ဒီမျက်နှာဘာဖြစ်တယ်။နောက်ပြီးမေးတယ်ဘလို့ဖြစ်တာလဲ။ဘာညာအဆအဆောနှစ်နာချက်ချုပ်မေးတဲ့ခါကျတော့စိတ်ညစ်ရတယ်။ဒီမှန်ချက်လည်းအကောင်လုံးကတော့မရှိတော့ဘူး။မရှိတော့ဆိုတာပြတ်သွားတာပါနော်။ဒါပေမဲ့ညီမကအားမလျှော့ပါဘူး။ဒီကုကုတော့လောက်မှာပဲ။ဒီနည်းနည်းတက်တာဝင်မျက်လုံးလေးချင်းလေးပွေပါမယ်ဆိုလို့ရှိရင်ညီမကတော့ဒီကုကုလုံးမျိုးစဉ်းစားတာ။ညီမလည်းဖွဲယူမယ်လို့တရားပဲလေဖွဲယူကန်ညီမသူကဒီလိုမျိုးဟိုကိုခန္ဓာအောင်ဆောင်းဆောင်းလိုက်ရတယ်ဆိုတော့ကိုကျင်းထားတယ်မနော်အရင်လည်းဝမ်းနဲ့မိတယ်ညီမတို့အခုသရုပ်ဆောင်နေတောင်မှပဲအခုညီမဒီမိခင်ကိုလိမ့်ထားတဲ့တောင်မှတနားရီလောက်ပဲရှိသေးတယ်ညီမရဲ့မျက်နှာတွေရဲ့သူတို့ရဲ့ဖန်နည်းရှင်တွေရဲ့လက်ရာပေါ့နော်ဒီကော်လေးလားဘာလေးလားမသိဘူးအဲ့ဒါကြီးကအခုကအရေပြားတွေကိုဆွဲတင်ထားတဲ့အတွက်ကြောင့်ညီမခေါင်းတစ်ချမ်းတောင်တော်တော်ကိုက်နေပါပြီခံစားရတဲ့ညီမလေးဆိုလို့ရှိရင်တော်တော်ဆိုးမှာပါပေါ့နော်အမကလည်းအမငယ်ပါနဲ့လို့ပြောချင်ပါတယ်ပြီးတော့ဒီဆီယမ်မတွေလည်းအများကြီးရှိတယ်ပေါ့နော်အမဘက်မှာအများကြီး
ရှက်တီပေးနိုင်မယ်သူတွေလည်းအများကြီးရှိပါရဲ့အမေပါနေတဲ့ဆက်ရှင်ပါရဲ့ဖိတ်ပြတ်သွားတာမျိုးတော့မဖြစ်ပါဘူးငါတနည်းနည်းတော့ကောင်းရမှာပဲဒီအမေတို့ကလည်းမျိုးအားပေးနေတာကိုကုနေတာပဲဟိုပြောက်မှာပဲပေါ့ဘာညာလို့အားပေးနေကြအောင်စိတ်တော့မပြတ်ဘူးကိုကိုတိုင်းကလည်းဟိုဒီမျိုးကိစ္စတွေပုံကွယ်နေလို့မသိဘူးလို့ဆုံးဖြတ်ပြီးခဲ့ရဟိုအားတင်လာပြီလားအမှန်တရားကိုအမှန်တရားအတိုင်းဖြစ်စေရမယ်မိန်းကလေးတယောက်နဲ့နာတာမဟုတ်ဘူးဒါဒီအမင်းကလေးဒုတိုင်းကိုချင်းချောက်နေလားဆိုတော့အတွက်ဒီမိန်းကလေးတယောက်အတွက်သူဒီမျက်နာပဲပြည့်စည်သွားမှာဘဝပါထိခိုက်တယ်သူတယောက်တည်းဖြစ်တာမဟုတ်တနိုင်ငံလုံးကမိန်းကလေးတွေချင်းချောက်နေတာအဲ့ဒါကိုတည်တည်ဆတ်ချာစဉ်းစားပြီးတော့တရားမျှတမှုကိုဟော်ထုတ်ရမယ်ဆောင်ရွက်ရမယ်ကျမတို့အမျိုးသမီးတွေအဖွဲ့တွေအနေနဲ့ကျမတို့အခရာအဖွဲ့တစ်ဖွဲ့တည်းမှာအမျိုးသမီးအဖွဲ့တွေအများကြီးရှိတယ်။ဒီကိစ္စကိုတောက်ထောက်ကြည့်နေတာဒီကိစ္စကိုစောင့်ကြည့်နေတာဒီကိစ္စကိုတရားမျှတမှုကိုမျှော်လင့်နေတာ